တို့သမီးတို့အားလုံးမင်္ဂလာပါဆင်မကသားတို့သမီးတို့ကို grade 2တင်ချပါတာရက်ကိုတင်ချပေးမှာဖြစ်ပါတယ်ဒီနေ့ဆင်မတင်ချပေးမယ့်သင်ခန်းစာကအခန်း6ပြန်လည်လေ့ကျင့်ခန်း1စာမျက်နှာ33ကနေ34ထိကိုတင်ချပေးမှာဖြစ်ပါတယ်ကဲဟုတ်ပြီပြန်လည်လေ့ကျင့်ခန်းဆိုတော့ဆင်မတို့အရှိမသင်ခဲ့တဲ့သင်ခန်းစာတွေအကုန်လုံးကိုပြန်ပြီးတော့လေ့ကျင့်ကြည့်မယ်ဟုတ်ပြီနော်အရှိမသင်ခဲ့တဲ့ဆင်မတို့တွေgrad မှာအဝိုင်းကြီးတွေထည့်တာလေးအချိန်နေပြီးတော့ခါကျတော့ downline အပေါင်းအနှုတ်တွေပြီးတော့ခါကျတော့လက်ကူတဲ့တွက်နီးနဲ့တွက်တာတွေကိုဆင်မတို့တွေသင်ခဲ့ပြီးပြီတတော်သမီးတို့အားလုံးမတ်မိလားဟုတ်ပြီမတ်မိလားမမတ်မိလားဆိုတာဆင်မတို့ဒီသင်ခန်းစာလေးကိုသင်ရင်းနဲ့ပြန်ကြည့်ကြည့်ရအောင်နော်အရင်ဆုံးစာမျက်နှာ33ရဲ့အထိတ်မှာရှိတဲ့ number 1ကလေးကိုဖတ်ကြည့်ရအောင်နော်ဟောပါစရာတွင်လွန်ခဲ့သည့်တပတ်ကကြောင်ပြတ်တော့ကလေးအရေအတွက်ကိုပြထားသည်တဲ့ကဲလွန်ခဲ့တဲ့တပတ်ကကြောင်ပြတ်တဲ့ကလေးဒီဟုတ်ပြီနော်အောက်မှာဇာတ်လေးပြထားတယ်အတန်းကလေးအရေအတွက်ဆိုပြီးပြထားတယ်အတန်းမှာဆိုရင်သူကပထမတန်းဒုတိယတန်းတတိယတန်းစတုတ္ထတန်းနဲ့ပစ္စမတန်းဆိုပြီးပြထားတယ်ကလေးအရေအတွက်မှာဆိုရင်ပထမတန်းမှာ6ယောက်ဒုတိယတန်းမှာ5ယောက်တတိယတန်းမှာ2ယောက်စတုတ္ထတန်းမှာ10ယောက်နဲ့ပစ္စမတန်းမှာ3ယောက်ဆိုပြီးတော့သူကပြထားတယ်ဟုတ်ပြီနော်ဒါဆိုရင်ကျမတို့အောက်ကမိကွန်လေးတွေကိုဖြည့်ကြည့်မယ်။နံပါတ်ကကြီး grab တွင်တဲ့အဝိုင်းလေးတွေအသုံးပြုပြီးကလေးအရေအတွက်ကိုပေါ်ပြပါတဲ့။ဒါဆိုကျမတို့ grab မှာဖြည့်ကြမယ်နော်။ grab မှာအောက်မှာဆိုရင်အတန်းဘေးမှာဆိုရင်ကလေးအရေအတွက်ဆိုပြီးတော့ပြထားတယ်။ကျမတို့အရင်ဇာတ်လေးကိုပြန်သွားကြည့်မယ်။ပထမတန်းမှာ6ယောက်ဆိုတဲ့အတွက်ပထမတန်းနေရာမှာအဝိုင်းလေး6ဝိုင်းထည့်ကြမယ်။ဒါဆိုရင်1 2 34 5 6ဟုတ်ပြီနော်ဒါဆိုရင်ဒုတိယတန်းကိုသွားမယ်ဒုတိယတန်းမှာ5ယောက်ဆိုတဲ့အတွက်အဝိုင်းလေး5ဝိုင်းထည့်မယ်1 2 3 4 5နောက်တစ်ခုတတိယတန်းတတိယတန်းမှာ2ယောက်ရှိတဲ့အတွက်အဝိုင်းလေး2ဝိုင်းထည့်မယ်ဆိုတော့1 2နောက်တစ်ခုကစရုပ်ထတန်းစရုပ်ထတန်းမှာ10ယောက်ရှိတယ်ဒါဆိုအဝိုင်းလေး10ဝိုင်းထည့်မယ်12 3 4 5 6 9 10ဟုတ်ပြီနော်နောက်ဆုံးပစ္စမတန်းပစ္စမတန်းမှာ3ယောက်ရှိတဲ့အတွက်အဝိုင်းလေး3ဝိုင်းထည့်ကြမယ်1 2 3ဟုတ်ပြီနော်ဒါဆိုအောက်ကမိကွန်းနေဆက်ဖြည့်မယ်နံပါတ်ခန့်ကွေမြစ်တီအတန်းကကလေးအများဆုံးကြောင်းပြတ်တနည်းတဲ့ကဲကြီးကြီးအောင် grad မှာဆိုရင်ဘယ်အတန်းကကလေးအများဆုံးပြတ်တာလဲကလေးအများဆုံးကြောင်းပြတ်တာကစရုပ်ထတဲ့ဟုတ်ပြီနော်နောက်တစ်ခုနံပါတ်ကငယ်ဒုတိယတန်းကလေးများသည်တဲ့စရုပ်ထတဲ့ကလေးများအောင်မြည်များလျော့၍ကြောင်းပြတ်သည်နည်းကဲဒုတိယတန်းကဘယ်နှယောက်ရှိလဲဒုတိယတန်းက5ယောက်စရုပ်ထတဲ့က10ယောက်ဒါဆိုရင်ဒုတိယတန်းက5ယောက်ကိုစရုပ်ထတဲ့နေရာနေဖယ်လိုက်မယ်ဆိုရင်ဘယ်နှယောက်ကျန်လဲ1 2 3 3ယောက်ကျန်နေဒါဆိုရင်3ယောက်လျော့ပြီးကြောင်းပြတ်တယ်နောက်ထပ်နံပါတ်ကကြီးမြည်သည့်အတန်းဤဒုတိယအ ਨੇ ဆုံးကြောင်းပြတ်တနည်းကဲဒီမှာဆိုရင်အ ਨੇ ဆုံးကြောင်းပြတ်တာကဘာလို့လဲအ ਨੇ ဆုံးကြောင်းပြတ်တာကတတိယတန်းဒါဆိုရင်နောက်ထပ်ဒုတိယအ ਨੇ ဆုံးကဘာလို့ဖြစ်မှာလဲဒုတိယအ ਨੇ ဆုံးကပစ္စမတန်းအားလုံးရမယ်နော်နံပါတ်1သွားမယ်ဆွဆွသည်ကွက်လက်တွင်နနက်စာစားစားပြီးကွက်လက်တွင်နနက်စာစားပြီးသည်တဲ့ကဲဒါဆိုနနက်စာစားစားချိန်ကိုကြည့်မယ်နနက်စာစားစားချိန်မှာလက်တန်အတူလေးက6နဲ့9ချားမှရှိတယ်ဒါဆိုရင်သူက6နာရီလား9နာရီလား9ကိုမရောက်သေးတဲ့အတွက်သူက6နာရီဟုတ်ပြီဒါဆိုလက်တန်အရှိလက်တန်အရှိဟာ9နာမှရှိတယ်9ကိုရောက်ပြီဆိုရင်ဒါဘယ်နှမိနစ်လဲ45မိနစ်45မိနစ်မှာမှသူကဘယ်နှမိနစ်ရော့နေလဲကြည့်လိုက်ပါအောင်နမနေရောနေတယ်45ရက်နေနှင်းတော့ရင်43မိနစ်ဒါဆိုရင်သူက6နာရီ43မိနစ်နောက်ထပ်တစ်ခုနနက်စာစားပြီးချိန်စားပြီးချိန်မှာကြည့်မယ်လက်တန်အတူလေးက9ကိုကျော်လာပြီဒါဆိုရင်သူက9နာရီဟုတ်ပြီ9နာရီထိုးပြီးပြီလက်တန်အရှိလေးက3ကိုရောက်နေတယ်3ကိုရောက်ရင်ဘယ်နှမိနစ်လဲ15မိနစ်အဲ့ဒီ15မိနစ်အပြင်နောက်ထပ်ဘယ်နှမိနစ်ပိုနေလဲ10မိနစ်ကျော်နေတယ်နော်အဲ့ဒါဆိုရင်15နဲ့တင်းနဲ့ပေါင်းတော့16ဒါဆိုရင်သူက9နာရီဘယ်နှမိနစ်လဲ16မိနစ်ဟုတ်ပြီနော်
နောက်ဆိုရင်နောက်ထပ်ဆင်မတို့နံပါတ်ကကြီးကိုသွားမယ်နနက်စာစားချိန်မိနစ်ပေါင်းမိများကြာသနည်းတဲ့ကဲမနက်စာစားချိန်ဘယ်လောက်ကြာလဲဆိုတော့စစားတဲ့ချိန်ကနေပြီးတဲ့ချိန်ထိဆိုရင်ကြည့်မယ်6ကနေ3ထိဆိုဘယ်နှမိနစ်စာလဲ6ကနေ3ထိဆိုရင်မိနစ်30ဟုတ်ပြီအဲ့ဒီ3ကနေနောက်ထပ်1မိနစ်ကြော်နေတဲ့အတွက်30 1မိနစ်ဟုတ်ပြီကိုဘက်ကိုပြန်လာမယ်ကိုဘက်မှာကျတော့နောက်ထပ်ဘယ်နှမိနစ်ကြော်နေလဲ1မိနစ်ကြော်နေတယ်ဒါဆိုလို့ရှိရင်31မိနစ်ရဲ့1မိနစ်ရဲ့ပေါင်းတော့33မိနစ်ရမယ်နော်နံပါတ်ခါခွေနတ်စာစစာချိန်မှ15မိနစ်ကြာပြီးနောက်ရှိမိအချိန်ကိုပြောပါတဲ့ကဲမနတ်စာစစာတဲ့အချိန်က6:43မိနစ်43ကို15ပေါင်းလိုက်တော့ဘယ်လောက်ရမှာလဲ43ကို15ပေါင်းရင်58ဒါဆိုရင်သူက6:58မိနစ်ဟုတ်ပြီနော်နောက်တစ်ခုနံပါတ်ကငယ်နနက်စာစားပြီးချိန်မတိုင်မီရဲ့3နာရီတွင်ရှိမိအချိန်ကိုပြောပါတဲ့နနက်စာစားပြီးချိန်မတိုင်မီကဲဒါဆိုရင်စားပြီးချိန်မတိုင်မီဆိုတော့9နာရီသူစားပြီးတာ9နာရီ16ဟုတ်ပြီအဲ့ဒီမတိုင်မီဆိုတော့ခုနှစ်ထက်ကနေ3နှုန်းရင်ဘယ်လောက်ကျန်မလဲနာရီချင်းချင်းနှုန်းမယ်ဆိုတော့ခုနှစ်ထက်ကနေ3နှုန်းရင်4ကျန်တယ်ဒါကြောင့်4နာရီ10 6မိနစ်ရမယ်နော်ဆက်သွားမယ်စာမျက်နှာ43ရဲ့အထိတ်ကနံပါတ်3 downline drop ပါတဲ့အဲ့ဒါကိုတားလို့သမီးတို့နေအိမ်မှာကိုယ့်ဘာကိုလေ့ကျင့်ကြည့်မယ်ဟုတ်ပြီနော်နံပါတ်4ကိုဆက်သွားမယ်မင်းမင်းဒီဈေးတို့သွားရ26မိနစ်ကြာပြီးဈေးမအိမ်တို့အပြန်တွင်29မိနစ်ကြာသည်တဲ့အသွားအပြန်စုစုပေါင်းအချိန်ညီမျှကြာသည်နည်းတဲ့ကဲဈေးကိုသွားတော့က26မိနစ်ဈေးကနေပြန်လာတော့29မိနစ်ဟုတ်ပြီနော်အသွားအပြန်စုစုပေါင်းလို့ပြောတဲ့အတွက်ဆရာမတို့ကဘာလုပ်ပေးရမလဲပေါင်းပေးရမယ်ဟုတ်ပြီဘယ်သူနဲ့ဘယ်သူနဲ့ကိုပေါင်းမလဲ26နဲ့29နဲ့ကိုပေါင်းမယ်ကဲဒါဆိုရင်ဆရာမတို့ကညီမျှချင်းရေးပေးမယ်ညီမျှချင်းဘယ်သူနဲ့ဘယ်သူနဲ့ပေါင်းမှာ26အပေါင်း29ညီမျှချင်းဘယ်လောက်လဲကဲဒါဆိုရင်ဆရာမတို့က10ခုဇာတ်ချမယ်ကဲ10ခုဇာတ်မှာပေါင်းမယ်ဆိုရင်ဘယ်သူနဲ့ဘယ်သူနဲ့အရင်ပေါင်းရမလဲခုနေရာကိုအရင်ပေါင်းမယ်ခုနေရာ6နဲ့9နဲ့ဟုတ်ပြီပေါင်းမယ်6ရဲ့9ရဲ့ပေါင်းသက်ငါဟုတ်ပြီအဲ့ဆိုရင်35ကိုခုနေရာမှာရေးရမှာလားမဟုတ်ဘူးเนาะဘသူ့ကိုပဲခုနေရာမှာရေးမှာလေငါကိုပဲခုနေရာမှာရေးမယ်ငါကိုခုနေရာမှာရေးပြီးရင်ကျန်နေတဲ့တစ်ကိုပဲမှာတင်ကျန်နေတဲ့တစ်ကို10ပုံမှာတင်မယ်ဟုတ်ပြီเนาะဒါဆိုလို့ရှိရင်တစ်ကို10ပုံမှာတင်ပြီးဆိုရင်10နေရာကိုတော့ပေါင်းမယ်10နေရာမှာဘသူတွေရှိလဲပေါင်းရအောင်တည့်ရနှစ်ရပေါင်း3ဟုတ်ပြီ3ရနှစ်ရပေါင်း5ဒါဆိုရင်အဖြေက55ကဲညီမချင်းကိုပြန်ရေးပေးမယ်ဆိုရင်26အပေါင်း29က55ဒါဆိုရင်အဖြေက55အနောက်ကဘာဖြည့်ပေးရမှာလဲမိနစ်ရမယ်နော်ဒါဆိုရင်နောက်ထပ်နံပါတ်5ဒေါင်းလိုက်တွက်ပါတဲ့ကဲနောက်ထပ်ဒေါင်းလိုက်တွက်ပါအဲ့ဒီဟာကိုလည်းတအားတို့တမီးတို့တွေအိမ်မှာကိုဘကိုလေ့ကျင့်ကြည့်မယ်ဟုတ်ပြီနော်ဆက်သွားမယ်နံပါတ်6စွစွသည်စာမျက်နှာ32မျက်နှာရှိသောစာအုပ်တအုပ်ကိုစတင်ဖတ်ရှုသည်တဲ့ယနေ့23မျက်နှာဖတ်၍ပြီးသည်စာမျက်နှာများဖတ်ရန်ကြံသည်ဒါဆိုရင်ဆရာမတို့ကကြည့်ကြည့်အောင်စာမျက်နှာ32မျက်နှာရှိတယ်အဲ့ဒီ32မျက်နှာတွေကမှသူက23မျက်နှာဖတ်လို့ပြီးတယ်မိမဖတ်ရင်ကြံသနီးလို့မိတဲ့အတွက်ဆရာမတို့ကဘာလုပ်ပေးရမလဲဆရာမတို့ကနှုတ်ပေးရမယ်ကြည့်တာဆိုရင်ဘယ်သူတည်းကဘယ်သူကနှုတ်မှာလဲ32ထင်ရနေ23ကိုနှုတ်မယ်ကြည့်တာဆိုညီမချင်းရေးပေးမယ်ညီမချင်း32အနှုတ်ဘယ်လောက်လဲ23ညီမချင်းဘယ်လောက်လဲဟုတ်ပြီနော်ကဲညီမချင်းရေးပြီးပြီဆိုရင်အောက်မှာ10ခုစရာချမယ်10ခုစရာချတဲ့အခါမှာဆရာမတို့ကဘသူ့ကိုအရင်တွက်ပေးရမှာလဲခုနေရာကိုအရင်တွက်ပေးမယ်ဟုတ်ပြီခုနေရာမှာက2နဲ့3နဲ့ရှိတယ်2ထင်ကနေ3ကိုနှုတ်နိုင်လားမနှုတ်နိုင်တဲ့အတွက်ဘယ်လိုလုပ်ရမှာလဲ10နေရာနေဘယ်လောက်ယူမလဲ10နေရာနေတည်ယူမယ်10နေရာနေတည်ယူလိုက်တော့ရှိတဲ့3ကနေဘာဖြစ်သွားမှာလဲ2ဖြစ်သွားမယ်ဟုတ်ပြီဒါဆိုခုနေရာ2ကဘယ်လောက်ဖြစ်သွားမှာလဲ
ခုနေရနှစ်က10နှစ်ဖြစ်သွားမယ်ကဲဒါဆိုရင်နှုတ်လို့ရပြီလားနှုတ်မယ်10နှစ်ထဲကနေ3ဝန်နှုတ်တော့ဘယ်လောက်ကျန်လဲ10နှစ်ထဲကနေ3ဝန်နှုတ်တော့6ကျန်မယ်ဟုတ်ပြီအဲ့ဒီ6ပဲနေရာမှာရေးရမှာလေအဲ့ဒီ6ကိုခုနေရာမှာရေးမယ်ကဲဒါဆို10နှစ်ရောက်သွားမယ်10နှစ်ရောက်မှာနှစ်ထဲက1နှုတ်တော့ဘယ်လောက်ကျန်လဲနှစ်ထဲကနှစ်နှုတ်တော့3ညကျန်နေဟုတ်ပြီ3ညကိုရေးပေးချက်လိုသေးလားမလိုတော့ဘူးဒါဆိုရင်အဖြေက6ဒါဆိုရင်30နှစ်အနုတ်23ကဘယ်လောက်ရလဲ6ရတယ်ဒါဆိုဆရာမတို့ကအဖြေရေးပေးမယ်အဖြေ6အနောက်ကပါထည့်ပြရမှာလေ6မျက်နာထောက်ပြီနော်နောက်တစ်ခုတစ်ခုနံပါတ်9ရေကူတိနီးဖြင့်တွက်ပါတဲ့ကန်လေကူတိနီးဖြင့်တွက်ပါဆိုတော့ဆရာမတို့တွေခွဲပြီးတော့လေတွက်လို့ရတယ်ဒါမှမဟုတ်ရင်တအားတမီးတို့တွေစိုက်တဲ့နီးနဲ့တွက်လို့ရတယ်ဟုတ်ပြီနော်နံပါတ်10ဖတ်ကြည့်အောင်နော်စာမမစာ၍အဖြေ90ရစေပြီနေရာများကိုဖြတ်ပြီးပန်းတိုင်တို့တွားပါတဲ့ကဲစာမတ်ကနေစပြီးတော့90ရတဲ့နေရာတွေကိုဖြတ်ပြီးတော့ပန်းတိုင်ကိုတွားမယ်ကဲတော့ဆိုရင်ကြီးကြီးရအောင်ပထမဆုံးစာမတ်နံကအကွက်လေး40အပေါင်း30ကဲ40နဲ့30နဲ့ပေါင်းဘယ်လောက်ရလဲ40နဲ့30နဲ့ပေါင်းရင်90ကဲတော့ဆိုရင်ဒီအမက်ကလေးဖြတ်သွားမယ်ကဲနောက်တစ်ခု30နဲ့50နဲ့ပေါင်း60 90မဖြစ်တဲ့အတွက်ဖြတ်လို့မရဘူးနောက်ထပ်တစ်ခု90တည်းကနေ10နှုတ်ဘယ်လောက်ရလဲ90တည်းက10နှုတ်ကြီး80ရတယ်ဒါကလည်းဖြတ်လို့မရဘူးကဲနောက်တစ်ခု30အပေါင်း30 30နဲ့30နဲ့ပေါင်း60ဒါကလည်းဖြတ်လို့မရဘူးကဲနောက်ဆိုလို့ရှိရင်ပြန်အောက်ကိုဆင်းမယ်အောက်ကိုဆင်းမယ်ဆိုတော့ဒီဘက်အထိတ်ကိုပြန်လာမယ်နော်80နှုတ်10 80တွေကနေ10နှုတ်ရင်ဘယ်လောက်ရလဲ90ဒါဆိုလို့ရှိရင်90အဲ့ဒီ80နှုတ်10စီကိုလာမယ်ဟုတ်ပြီလာပြီးရင်နောက်တစ်ခုသွားမယ်90နှုတ်20 90တွေကနေ20နှုတ်မယ်ဘယ်လောက်ရလဲ90ရတယ်ကဲဒါဆိုရင်ဖြတ်သွားမယ်နောက်တစ်ခု60အပေါင်း30 60နဲ့30နဲ့ပေါင်းဘယ်လောက်ရလဲ60နဲ့30နဲ့ပေါင်း90ဒါဆိုရင်ဖြတ်လို့မရဘူးကဲနောက်တစ်ခု90အနုတ်40 90တည်းကနေ40ကိုနှုတ်မယ်ဘယ်လောက်ရလဲ30ဒါဆိုရင်လည်းဖြတ်လို့မရဘူးကဲနောက်တစ်ခု55အပေါင်း25 55နဲ့25နဲ့ပေါင်းတော့80ဒါဆိုလည်းဖြတ်လို့မရဘူးနောက်တစ်ခု60အပေါင်း20 60နဲ့20နဲ့ပေါင်းရင်80ညာဒါလည်းမရသေးဘူးနောက်တစ်ခု65အနုတ် 25ကဲ65တည်းကနေ25နှုတ်လိုက်တော့ဘယ်လောက်ရလဲ90ဒါဆိုရင်သူကဖြတ်လို့ရတယ်နောက်တစ်ခု95အနုတ် 5 95တည်းကနေ5နှုတ်လိုက်တော့90ကဲဒါကလည်းဖြတ်လို့ရတယ်ဟုတ်ပြီနော်နောက်တစ်ခုအောက်ဆုံးလိုင်းနော်အောက်ဆုံးကိုသွားမယ်15အပေါင်း95 35နဲ့95နဲ့ပေါင်းမယ်ဘယ်လောက်ရလဲပေါင်းလို့မရရင်အောက်မှာချတွက်မယ်နော်35နဲ့95နဲ့ပေါင်းလိုက်တော့90ဒါလည်းဖြတ်လို့မရဘူးနောက်တစ်ခု40အပေါင်း35 40နဲ့35နဲ့ပေါင်းရင်ဘယ်လောက်ရလဲ40နဲ့35နဲ့ပေါင်း85ဒါလည်းဖြတ်လို့မရဘူးကျင်နောက်တစ်ခု50အပေါင်း4050နဲ့40နဲ့ပေါင်းဘယ်လောက်ရလဲ90ဒါဆိုလဲဖြတ်လို့ကမရသေးဘူးကျင်းတော့ဆုံးတစ်ခုသွားမယ်35အပေါင်း35ဆိုတော့35နဲ့35နဲ့ပေါင်းရင်90ဒါဆိုရင်ဖြတ်လို့ရတယ်ဒါဆိုပန်းတိုင်ကိုထွက်သွားပြီအလုံးရမယ်နော်ဒါကတော့တအားသမီးတို့ကိုဆရာမတွက်ခိုင်းထားတဲ့လေ့ကျင့်ခန်းလေးရဲ့အဖြေတွေကိုဒီမှာပြန်လာတိုက်မယ်ဟုတ်ပြီနော်ကိုယ်တိုင်းလေ့ကျင့်ပြီးတော့အဖြေပြန်လာတိုက်မယ်ဆရာမတင်ကန်းစားကဒီနေ့မှဒီလောက်ပါပဲအားလုံးကိုကျေးဇူးတင်ပါတယ်ဆရာမလေ့ကျင့်ခိုင်းတဲ့လေ့ကျင့်ခန်းလေးကိုလည်းအိမ်မှာလေ့ကျင့်ထားကြဖို့မမေ့ပါနဲ့နော်နောက်ထပ်စာသင်ချိန်မှာပြန်ပြီးတွေ့ကြမယ်နော်